အမျိုးသမီးများမှရေးသားပေးပို့သောနာနေရံဝတ်သတင်းစကားဇူလိုင်လ25ရက်ပြောပါပြောပါပြောပါအပိုင်းတစ်ပညာသရရှိသောသူတို့မူကားမိခွန့်နှင့်တကွဘူး၌ပါသောစီကိုယ်လေးယူကြ၏ရှင်မတဲခရစ်ဝင်အခန်းကြီး25အငယ်လေးကျွန်တို့အားလုံးစိတ်လှုပ်ရှားနေကြပါသည်ကျွန်တို့သားသည်New Jersey Miskan American ပြည်ထောင်စုကမ်းခြေဆောင်တပ်ဖွဲ့မှတင်နန်းစီမီဖြစ်ပါသည်ကျွန်ုပ်တို့ထံသို့အခမ်းအနားတက်ရောက်ရန်တရားဝင်စာရောက်လာပြီးတက်ရောက်ရမည့်ရက်စွဲအချိန်နှင့်ကျွန်ုပ်တို့တဦးစီမှန်ကန်သောစာရွက်စာတမ်းများမှတ်ပုံတင်ယူဆောင်လာရမည်ဖြစ်ကြောင်းစာထဲတွင်ဖော်ပြထားပါသည်ထူစာကိုဖတ်ပြီးသောအခါကျွန်ုပ်တို့နှင့်အတူလိုက်မီညီမထံသို့ဖုန်းဆက်သွယ်ပြီးလိုအပ်မည့်အရာများအကြောင်းပြောပြဆွေးနွေးခဲ့ပါသည်ကျွန်တို့ညီအမနှစ်ယောက်မှာမကြမီအချိန်ကမှရရှိထားသောလုံခြုံရေးဆိုင်ရာအဆင့်မြင့်တင်ထားသောကားမောင်းလိုင်စင်ရှိနေပါသည်ဤလိုင်စင်အားဖြင့်ကျွန်တို့အတွက်လုံလောက်သောအထောက်အထားဖြစ်မည်ဟုကျွန်တို့ယုံကြည်ပါသည်တို့ရာတွင်ကျွန်ုပ်၏မိသားစုဝင်၌ဤကဲ့သို့သောလိုင်စင်မရှိပါအချက်အလက်စုံလင်စွာသိရှိနိုင်ရန်ကမ်းခြေဆောင်တပ်ဖွဲ့လုံခြုံရေးရုံးခန်းသို့ဖုန်းဆက်သွယ်မေးမြန်းခဲ့ပြန်ပါသည်အရာရှိတဦးမှဤကားမောင်းလိုင်စင်အကြောင်းကိုသူမသိကြောင်းပြန်လည်ဖြေကြားခဲ့ပါသည်။သိချရေရာသောအဖြစ်မရခဲ့သောကြောင့်မိသားစုဝင်နိုင်အတွက်လိုအပ်မည်ထင်သည့် passport များ၊မွေးစည်းများကိုပါယူဆောင်သွားရန်စူးစိပြင်ဆင်ခဲ့ပါသည်။ဤခရီးသူလိုက်ပါမည်မိသားစုဝင်အားလုံးကြာတပရိနေ၌အမေအိမ်တွင်ဆုံတွေ့ကြပါသည်။ကျွန်တော်ဤသားအငယ်ဆုံးသားသည်သူ၏ကားမောင်းလိုင်စင်ကိုသူနေသောမြောက်ကယ်ရိုလိုင်းနားတွင်မိကျန်ခဲ့သဖြင့်တင်နန်းစင်ပွဲကိုသူတက်ရောက်နိုင်မည့်အရေးကိုဆွေးနွေးကြပြန်ပါသည်ဤတင်နန်းစင်ပွဲတက်ရောက်နိုင်ရန်မှန်ကန်သောစာရွက်စာတမ်းမှာအလွန်အရေးကြီးပါသည်သူအတွက်စာရွက်စာတမ်းအပူယူခဲ့ရန်ကျွန်ုပ်တရိယာ၍ပြင်ဆင်ခဲ့ခြင်းကြောင့်သူအတွက်ပူပန်စရာမလိုတော့ပါတောက်ကြန်လေးရောက်သောအခါကားနှစ်စင်းဖြင့်ကျွန်ုပ်တို့ခရီးထွက်ခဲ့ကြပါသည်ကျွန်ုပ်၏သားအကြီးဆုံးသည်ကျွန်တို့ကားကိုမောင်းနှင်ပေးခဲ့ပြီးအမေနှင့်သားအငယ်မှမူမိမဇနီးမောင်နှံဤကားပေါ်မှလိုက်ပါခဲ့ကြပါသည်နယူးယောက်မြို့တွင်ရှိ Throckneck Bridge အနီးရောက်သောအချိန်၌ကျွန်ုပ်ငယ်မထံမှဖုန်းဝင်လာပြီးအမေ၌စာရွက်စာတမ်းတစ်ခုမျှပါမလားကြောင်းနှင့်စာရွက်စာတမ်းများပြန်ယူရန်အိမ်သို့ပြန်လှည့်သွားပြီဖြစ်ကြောင်းအသိပေးပြောခဲ့ပါသည်ကျွန်ုပ်အလွန်စိတ်မကောင်းဖြစ်ပြီးအမေကိုကြိုတင်ပြောပြရမည်နေတော့ကျွန်ုပ်ကိုကျွန်ုပ်အပြစ်တင်နေမိပါသည်ဤဖြစ်ပျက်များအားဖြင့်အလွန်အရေးကြီးသောအရာတစ်ခုလုပ်ရန်ကြံသေးသည်ကိုကျွန်ုပ်သိလာရပါသည်ခရစ်တော်သခင်ပြန်လဲကြွလာရန်အချိန်မှာအလွန်နှိမ့်ကနေပါပြီယေရှုအားဖြင့်သာကောင်းကင်နိုင်ငံတော်ကိုဝင်စားနိုင်မှာဖြစ်သည့်အကြောင်းကိုတပားသူတို့အားဝင်ခရန်ကျွန်ုပ်မေ့နေပါသလားထိုသူတို့ပြင်ဆင်မှုမရှိခဲ့ရင်ကျွန်ုပ်၌ဒါဝန်ရှိပါသလားလူရူ၏အသက်ဝိညာဉ်ကိုကယ်တင်ရန်ခရစ်တော်၌နိလန်းတသမ်းမကရှိပါသည်သူရာတွင်ကျွန်ုပ်တို့တယောက်စီတိုင်းကိုအမှုတော်၌ပါဝင်ရန်သူမျှော်လင့်လျက်နေပါသည်ခရစ်တော်သခင်ကျွန်ုပ်ကိုပညာရှိသူတို့သမီးများကဲ့သို့ကျွန်ုပ်၏စိတ်နှလုံးထဲသို့တန့်ရှင်းသောဝိညာဉ်တော်တွင်လောင်းခြင်းဖြင့်ခရစ်တော်အလင်းမြန်ပြန်လည်ကြွလာတော်မူအကြောင်းကိုတပားသူတို့အားဝေငှနိုင်ရန်မဆတော်မူပါ Rosemary Clardy ရေးသားတင်ပြထားပါသည်